မင်္ဂလာပါဒီနေ့သတင်းကောင်းပါလာခြင်းလို့เนาะဘာသာတရားနဲ့နိုင်ငံတော်အကြောင်းရှားနာတဖို့သတင်းကောင်းเนาะခရိယန်ဆိုရကဘာသာတရားမဟုတ်ပါတကဘာလုံးကအမှားလုံမည်လို့အဲ့ဒါကိုကျွန်မပြန်ပြင်ခြင်းလို့ပါเนาะဘယင်တကဘယင်ဖြစ်တဲ့ခရစ်တော်လူသားအဖြစ်လောကမှာကြွလာတာသူ့ရဲ့နိုင်ငံတော်ပါလာတာเนาะသူ့ကိုယုံကြည်လိုက်တာနဲ့အဲ့နိုင်ငံတော့ကျွန်တော်ကျမတို့ပိုင်နိုင်တယ်အဲ့ဒီတရင်ကောင်းလေးကျမပါချင်လို့เนาะဘာသာတရားကတော့ဒီဟာမလုံနဲ့ဟိုဟာလုံပါဆိုတော့အများကြီးအများကြီးတို့ကခိုင်းလေခိုင်းတယ်တားလေတားတယ်ဆိုတော့တားခက်တာပဲเนาะဒါပေမဲ့ခရိယန်ဆိုတာကဘာသာတရားမဟုတ်ဘူးဂျေဇုတရားเนาะနိုင်ငံတော်တရားဆိုတော့သူရဲ့နိုင်ငံကိုပိုင်တယ်ရှင်ဘယင်ကိုကျွန်မတို့လက်ခံလိုက်တာနဲ့အဲ့ဒီနိုင်ငံသားကျွန်မတို့ဖြစ်သွားပြီ။နော်တကျွန်းတနိုင်ငံသားလည်းမဟုတ်တော့ဘူး။ဧည့်သည်လည်းမဟုတ်တော့ဘူး။သူ့ရဲ့နိုင်ငံသားဖြစ်ရတဲ့ခွင်အခုခရီးနဲ့ကျွန်မတို့ရနိုင်တယ်နော်။အဲ့ဒါကြောင့်အဲ့ဒီတရင်ကောင်းလေးပါချင်လို့ပါနော်။ဂျေဇုတော်တက်တကြောင့်ယုံကြည်လိုက်တာနဲ့ခရစ်တော်ကိုလက်ခံတာနဲ့ကျွန်မတို့ကအဲ့ဒီနိုင်ငံသားဖြစ်ရတဲ့ခွင်ရတယ်။ဖျားရှင်ကောင်းကြီးဖေးပါစေနော်။ဂျေဇုမြတ်တင်နဲ့နောက်ပြန်တွေ့မယ်။ Bye bye.